ထိတ်လန့်ပြီးတော့ချွေးချွေးပြီးပြန်ပြီးရင်းနေတုံပြီးတော့နိုးလာပြီးတော့အဲရေးအေးလေးတစ်ခွက်တိုက်လိုက်မှငြိမ်သွားတာမျိုးတွေရှိတယ်တိလီထက်မှာပေါ့ပြောတဲ့အကြောင်းအရာတစ်ခုရှိပါလားခင်ဗျာညညအိတ်မပြောဘူးကွာလေညညဆိုရင်အိတ်ရင်လဲဘလူးစီးတယ်လေအဲ့ဒီဘလူးစီးတာလေးကိုကျွန်တော်တို့ကိုစီးပညာရှူတာကောင်နေကျွန်တော်တို့ကိုပြောပြပေးပါဦးဆရာကြီးခင်ဗျာဘလူးစီးတယ်ဆိုတာဆရာတို့ကပြောမယ်ဆိုစောစောကပြောသားတယ်လို့ပေါ့ sleep apnea မှလည်းအဲ့လိုအသက်ရှူရင်းနဲ့ကျသွားတော့မှဆိုဖြစ်သွားတာမျိုးတွေရှိတယ်အဲ့တော့အဲ့လိုဖြစ်တဲ့အချိန်မှာဆရာတို့ကအဲ့ဒီအချိန်မှာအဲ့ဒီဟာပေါ့ဆရာတို့ဘေးကလူကကြည့်ရတော့ကြတော့အဲ့ဒါကိုကြည့်ပြီးတော့ကြတာဘလူးစီးတယ်ဆိုပြီးတော့နော်အဲ့လိုခေါ်တာပေါ့ပြောမှဆိုရင်ညမှာအိမ်မဲဆိုးတွေမက်တယ်အဲပြီးလို့ချင်းအဲ့လိုပေါ့ night terrors တွေ nightmares တွေဖြစ်တယ်ဆိုရင်လည်းအဲ့ဒီအချိန်မှာထိတ်လန့်ပြီးတော့ကြချွေးတွေပြန်ပြီးရင်းနေတုံပြီးတော့နိုးလာပြီးတော့အဲရင်းအေးလေးတစ်ခွက်တိုက်လိုက်မှငြိမ်သွားတာမျိုးတွေရှိတယ်အဲ့တော့ဒါတွေကလည်း night terrors တွေ nightmares တွေဒါအပြင်ဆော့ဆော့ပဲ sleep apnea တွေဒါက sleep နဲ့ဆိုင်တဲ့ယောဂါတွေပဲအိပ်စက်ခြင်းနဲ့ဆိုင်တဲ့ယောဂါတွေကအကြောင်းတစ်ခုလို့ပဲပြောမှာပေါ့အဲ့အဲ့ဒါဖြစ်လို့ချင်းand blue sea တယ်ဆိုပြတော့ကြတော့ဒါဆရာတို့ကတော့လွယ်လွယ်ပဲပြောလိုက်တာပေါ့ဆော့ဆော့ပြတဲ့ restless leg syndrome မှာလည်းခြေထောက်တွေဇက်နဲ့ဇက်နဲ့တွေလှုပ်တဲ့ခါမှာလည်းအဲ့ဒီဟာကိုဘေးကလူကကြည့်လို့ချင်းအာဒီကောင်တော့ blue sea နေပြီဆိုပြတော့ကြတော့ပြောရကြတယ်အဲ့တော့ချုံပြောရင် sleep apnea တို့ nightmare တို့ night terrors တို့ရတယ်နောက်တော့အခုပြောတဲ့ restless leg syndrome တွေရှိတဲ့ဟာကိုဆရာတို့ကဗမာလို blue sea တယ်ဆိုပြတော့ကြတော့ပြောကြတယ်ပေါ့အဲ့ဒါကြောင့်ဟလာလန့်နိုးလာပြီးတော့ကြတချို့ကလန့်နိုးလာတယ်တချို့ကကြတော့အင်းအင်းနဲ့ဖြစ်ရင်လည်းအဲထမရဟိုအကူကြီးတောင်းလို့မရဆိုတဲ့ခံစားချက်မျိုးတွေနဲ့ဖြစ်ပြီးတော့ကြတော့အဲသူ့မှာပြဿနာလေးတွေနော်အိတ်ချာနဲ့ပတ်သက်တဲ့ပြဿနာလေးတွေမျိုးစုံဖြစ်လာတာပေါ့နော် C firm caring for well being